င်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့တရက်ဦးမျိုးနယ်တွင်စစ်ကောင်စီရင်တန်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်တပ်ဘက်မှတိုက်ဆုံမှုရှိနိုင်တဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းတရက်ဦးမျိုးနယ်မှာစစ်ကောင်စီရင်တန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်တပ်ဘက်မှတိုက်ဆုံမှုရှိနိုင်ကြောင်းတရက်ဦးမျိုးနယ်ပကပဒုတာဝန်ခံကိုလေးလိုင်ကပြောကြားပါတယ်ဧပြီလ25ရက်နေ့ညနေ4နာရီချိန်မန္တလေးတိုင်းတရက်ဦးမြို့နယ်မြို့သားဆက်မှုဆောင်ကြားဖြတ်တန်းသွားလာနေတဲ့စစ်ကောင်စီရင်တန်းကိုတရက်ဦးမြို့နယ်ပကဖားနဲ့မဟာမိတ်အဖွဲ့များဗြိတိုင်းမိုင်းဖြင့်ဖောက်ခွဲတိုက်ခိုက်နိုင်ခဲ့ကြောင်းအခုမစ်ရှင်ကိုတရက်ဦးမြို့နယ်ပကဖားနဲ့အတူမြင်းချံခရိုင်တပ်ရင်း6ရဲ့တပ်ခွဲသောမန္တလေးလူငယ်အဖွဲ့ YOM ရွှေချိုးဖြူအဖွဲ့ ARD မင်းသားပြည်သူ့ကာကွယ်ရေးအဖွဲ့တို့ပါဝင်သည့်မဟာမိတ်အဖွဲ့များပူးပေါင်း၍မိုင်းဆွဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်ထို့သောမိုင်းဆွဲတိုက်ခိုက်ရာမှာပြစ်မှတ်ကိုတိကျစွာမိုင်းဆွဲလိုက်နိုင်ခြင်းကြောင့်စစ်ကောင်စီတပ်သားများပြန်လည်ခုခံခြင်းလုံးဝမရှိသဖြင့်အသေးအပြောက်များနိုင်ကြောင်းမစ်ရှင်ကိုအောင်မြင်စွာဖော်ဆောင်နိုင်ခဲ့ပြီးတော့တရက်ဦးမြို့နယ်ပကပရဲဘော်များနဲ့မဟာမိတ်ရဲဘော်များအားလုံးဘေးကင်းစွာပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်တရက်ဦးမြင်းကြံလမ်းပိုင်းမှာဖြတ်တန်းသွားလာနေတဲ့ပြည်သူများအနေနဲ့မိမိတို့ရဲ့ကားများကိုမှန်ချမောင်းနှင်ကြပါရဲ့ည9နာရီကျော်အချိန်မှမနက်4နာရီအချိန်တွင်ဖြတ်တန်းသွားလာခြင်းမပြုကြပါရဲ့အကျန်းဖက်စစ်ကောင်စီနဲ့ပတ်သက်သောပြည်စီများအကျန်းဖက်စစ်ကောင်စီတပ်သားများအားတည်ဆောင်ပေးခြင်းလန်ခီသွားလာရမှာအကျန်းဖက်စစ်ကောင်စီရင်တန်းနဲ့အနီးကပ်လိုက်ပါခြင်းများမပြုလုပ်ကြရဲ့တရက်ဦးမြို့နယ်ပကဖကတတိပေးထားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကြီးထွားလာနေသောမြန်မာအကြက်တဲနဲ့ဘလင်ကန်ဤဘီဂျင်းခီးစင်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ချင်းပြည်နယ်မင်းတပ်မြို့မြောက်ဘက်မိုင်20ကျော်ရှိပြည်သူစေယုံအားအကြမ်းဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်4ဦးသေဆုံးပြီး15ဦးဒဏ်ရာရရှိသွားတယ်ဆိုတဲ့သတင်းဆိုကြီးထွက်ပေါ်လာခဲ့ပါတယ်။မြန်မာအကြက်တဲအားနိုင်ငံတကာမှယခုလိုရေရှည်လင့်လူရှု၍မြည်တို့မြမရနိုင်လောက်အောင်တနေ့တခြားပြင်းထန်လာနေပြီဖြစ်ပါတယ်။ရင်းနဲ့တူအမေရိကန်ဘူးရဲဖြည့်ရှင်နိုင်မဲ့ရှာရှာပါပါအခွင့်အလမ်းထွက်ပေါ်လာခဲ့သည်ဟုအမေရိကန်ကွန်ဂရက်အပါအဝင်နိုင်ငံရေးသတင်းများဝေဖန်ရေးသားနေတဲ့တဟင်းအွန်လိုင်းချန်နယ်မှာအခုလိုထောက်ပြရေးသားလာခဲ့ပါတယ်။ရင်းဆောင်ပါဟာအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ရဲ့ဘီဂျင်းခီးစင်နဲ့လည်းအချိန်ကြိုက်ထွက်ပေါ်လာခဲ့ပါတယ်။ဘလင်ကန်ရဲ့ခီးစင်ဟာတရုတ်အမေရိကန်ဆက်ဆံရေးတိုးတက်ကောင်းမွန်လာရန်ရည်ရွယ်ခဲ့ခြင်းဖြစ်တော်လဲမြမအရေးပေါ်ဘုံရည်တည်ချက်တစ်ခုထွက်ပေါ်လာရေးမှာအပြန်အလှန်မယုံကြည်မှုများတန်တရားများနဲ့ပြည့်နှက်နေစေပင်ဖြစ်ပါတယ်တရုတ်ဟာမြန်မာနဲ့ပတ်သက်၍အမေရိကန်ကိုဘာရီကြံစီနေတယ်လဲဆိုသည့်အပေါ်အတွင်းစိတ်နဲ့တန်တရားရှိနေစေဟုဘရိုကင်းအစ်စတီကျူမှလေ့လာသူယွန်ဆန်ကမှတ်ချက်ချခဲ့ပါတယ်နိုင်ငံအနေဖြင့်မြန်မာသည်ဘဲတို့ဘဲပုံဥတီနေသည့်အကြမ်းဖက်မှုများယခုထက်ပို၍ပြင်းထန်လာနိုင်ခြင်းရှိမရှိပို၍ဆိုးလာနိုင်မည်ဆိုကအားလုံးအတွက်အကျိုးရှိမရှိနိုင်၍အနည်းဆုံးဆွေးနွေးကြရတော့မည်ဖြစ်တယ်လို့ဆိုပါတယ်ဧပြီလ24နဲ့26တွင်ဘီဂျင်းမှာရောက်ရှိနေတဲ့နိုင်ငံသားဝင်ကြီးအန်တိုနီဘလင်ကန်ဟာ၎င်းရဲ့ဆွေးနွေးမယ့်အစီအစဉ်များထဲမှာမြမအရေးအားဆွေးနွေးမည်ဖြစ်သည်ဟုအမေရိကန်အထက်တန်းအရာရှိကြီးတို့ကအတည်ပြုပြောဆိုပြီးလည်းဖြစ်ပါသည်။လက်ရှိမှာမြမသည်ကြာရှုံးနိုင်ငံဖြစ်ဥတည်နေပြီဆိုသည်ကိုဒေတာရင်းရှိလေလာသူအလုံးကအထိတ်တလန့်နဲ့တညီတညွတ်တဲ့ယူဆလာနေချိန်မှာအမေရိကန်နဲ့တရုတ်တို့ဆွေးနွေးမည်ဆိုသည့်အပြုသဘောဆောင်သောအချက်ပြမှုဖြစ်ပါသည်။တော်လိုင်းရတပောင်းစုများဟာပြီးခဲ့တဲ့လများအတွင်းနေမြေစိုးမိုးနိုင်မှုမှာတုံလုံးအံ့ဩစရာကောင်းလောက်အောင်အသာစီးရလာတော့လေမြို့တို့မြေပုံအုပ်ချုပ်သွားမည်ဆိုတဲ့နဲ့ပတ်သက်၍ရှင်းလင်းပြတ်သားသောလုပ်ငန်းစဉ်မျိုးချမပြနိုင်စေဖြစ်နေပါတယ်။နိုင်ငံစလုံးကမြန်မာနိုင်ငံတွင်တည်ငြိမ်မှုရှိရေကိုအာတန်လျက်ရှိသည်ဟုယွန်ဆန်ကဆိုပါတယ်။မြမအရေးနဲ့ပတ်သက်ပြီးနှစ်နိုင်ငံကြားပြည်ပခဖြစ်လာနိုင်မှုကိုရှောင်ရှားရတဲ့လက်ရှိဆက်ဆံရေးပို၍စိုးမသွားစေရန်အနည်းဆုံးအတူတကွလှုံ့ဆော်သွားနိုင်မယ့်တစုံတရာကိုရှာနိုင်ရန်ကြိုးပမ်းသွားကြလိမ့်မည်ဟုအလေးနက်ယုံကြည်ကြောင်းလည်းပြောခဲ့ပါသည်တရုတ်သည်မြမနှင့်နေဆက်ချင်းထိကပ်၍အကြီးအကျယ်ဩဇာလွှမ်းမိုးနိုင်စွမ်းရှိနေပြီးတန်တမာရေးအရာလည်းအကာအကွယ်ပေးထားခဲ့ပါသည်တစ်ဖက်မှာအမေရိကန်ဟာနိုင်ငံရဲ့ဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်အားအကျဉ်းချထားမှုကိုရှုံချပြစ်တင်ခဲ့ပြီးငြိမ်းချမ်းစွာဆန္ဒပြခဲ့သူများအားအကြောက်တရားဖြစ်ပေါ်လာအောင်အကြမ်းဖက်နှိမ်နှင်းခဲ့မှုအတွေ့စီးပွားရေးအရပိတ်ဆို့အရေးယူထားပါသည်ထို့အတွက်မြမအရေးမှာတရုတ်နဲ့အမေရိကန်ကြားပေါင်းစည်းနိုင်ဖို့ထက်ကွာဟမှုကပို၍ကြီးထားလာနေတော့လေနိုင်ငံရဲ့လာရဟာရှေ့လျှောက်အချင်းချင်းမကောင်းတော့၍ပြောဆိုဆွေးနွေးပြီးပူးပေါင်းဆောင်ရွက်သွားဖို့အရေးတကြီးလိုအပ်လာပါသည်ဘလင်ကန်ဘီဂျင်းကိုမထွက်ခွာမီပြီးခဲ့တဲ့အပတ်တွင်အမေရိကန်အထက်တန်းအရာရှိကြီးတို့မှအရှိတောင်အာရှအထူးသဖြင့်မြန်မာနိုင်ငံတွင်အကြမ်းဖက်မှုများလျှော့ချနိုင်ရေးကြိုးပမ်းရေးအတွက်နှစ်နိုင်ငံစလုံးစိတ်ဝင်စားမှုမှတူညီနေကြောင်းသတင်းတော်များကိုရှင်းပြခဲ့ပါသည်။မြန်မာနှင့်ပတ်သက်၍မိမိတို့သဘောထားမြည်တို့ရှိကြောင်းအရင်ချပြပြီးထို့ထဲမှတရုတ်နှင့်ပူးပေါင်းဆောင်ရွက်ရေးရမည့်အနေအထားကိုဆက်ဆွေးနွေးသွားမည်ဟုလည်းဆိုပါသည်။လက်ရှိမှာတရုတ်ထိုင်းအိန္ဒိယနိုင်ငံများနဲ့နေဆက်ချင်းထိတွေ့နေသောဒေသများအားဒေါ်လာရေးတက်ဖွဲ့အသီးသီးကသိမ်းယူထားကြပြီးဖြစ်ပါသည်ရင်းနှင့်အတူဒေါ်လာဘီလီယံနဲ့ချီသောကုန်သွယ်ရေးကဲဆဲထောက်ပံ့ရေးလက်နက်သွင်းယူနိုင်မည့်နည်းလမ်းများထိန်းချုပ်သွားနိုင်ခဲ့ပြီးဖြစ်ပါသည်
online ဝင်လင်းကိုင်းများသည်လည်း၎င်းတို့အတင်းကျပ်ခေါ်ယူစေခိုင်းထားတဲ့လူတသိန်းနဲ့အမေရိကန်နဲ့ကမ္ဘာတဝန်းရှိလူများကိုပြစ်မှတ်ထားလိမ့်လည်နေကြပြီဖြစ်ပါတယ်အုံချုပ်ရေးအတီတကြမရှိပဲနိုင်ငံပြိုလဲသွားပြီဆိုကလက်နက်ကိုင်အဖွဲ့အတီတီကနိုင်ငံနေရာအနှံ့ပြားကိုဝင်ရောက်ထိန်းချုပ်သွားနိုင်မည်အနေရရှိနေတယ်လို့နိုင်ငံသားဆက်ဆံရေးကော်မတီရဲ့အကြီးအကဲသုတေသည်ဂျိုရှူဝါကာလန်စစ်ကပြောလာပါတယ်လက်ရှိမှာဒေါ်လာရေးတက်များအသာစီးရလာနေမှုစီးပွားရေးကျန်းမာရေးကဏ္ဍများပြိုလဲလိုက်လာနေမှုများကိုကြည့်၍တရုတ်သည်ကတောင်းကနင်းဖြစ်လာမည်အခြေအနေများကိုတေးကြပေါက်စိုးရိမ်မကင်းဖြစ်လာနေသည်ဟုဆိုပါတယ်ထို့အတွက်ဘလင်ကန်ဟာတရုတ်တို့နှင့်ဆွေးနွေးရမည်အကြောင်းအရာများဖြစ်သောဖန်တန်နောမူရစ်စေးရေယူကရိန်းစစ်ပွဲမှာရုရှားအားထောက်ခံမှုလျှော့ချရေးတိုင်ဝမ်အရေးများထဲမှာဦးစားပေးမှုအသင့်တင့်အနေထားဖြင့်ပြောဆိုဆွေးနွေးမည်ဆိုကအမေရိကန်တရုတ်ပူးပေါင်းဆောင်ရွက်နိုင်မည်အခွင့်လန်းထွက်ပေါ်လာနိုင်သည်ဟုလည်းမှတ်ချက်ချခဲ့ပါသည်။အရှေ့တောင်အာရှနိုင်ငံတချို့ကလည်းဒေါ်လာရေးဘက်မှအောင်ပွဲခံလိမ့်မည်ဟုတိုး၍ယုံကြည်လာကြသည်ဟုဆိုပါသည်။အမေရိကန်နိုင်ငံသားရေးငြိမ်းချမ်းရေးအင်စတီကျူမှဂျေးဆန်တာဝါကအမေရိကန်နဲ့တရုတ်တို့ယုံကြည်မှုတည်ဆောက်နိုင်ရန်အတွက်မြန်မာရှိအွန်လိုင်းငွေလိမ်ကိန်းများအားနိုင်ငံရေးမှာပူးပေါင်းဆောင်ရွက်နိုင်ရန်လမ်းပွင့်နေတယ်လို့ပြောပါရယ်အမေရိကန်ဟာယခုခါတရုတ်အစားအွန်လိုင်းငွေလိမ်ကိန်းများရဲ့အဓိကပြိမဲ့ဖြစ်ပြောင်းလဲလာနေပြီဖြစ်ပါရယ်တရုတ်နိုင်ငံသားများကလည်းအတင်းကျပ်ဖန်စီနေဆက်ကခိုင်းစေခံနေကြရပါရယ်အဆိုပါရာစုကိန်းများဟာနှစ်ဖက်ခွာ၍လုပ်ကိုင်နေကြပါရယ်နိုင်ငံအခုတက်ပေါ်၍မတိမငိမ်ဖြစ်လာနိုင်တဲ့အခြေအနေမှာစစ်တပ်ဟာအပြော့လာမှုနဲ့အတူအကြမ်းဖက်မှုများတိုး၍ကျူးလွန်လာနေခြင်းနဲ့တရုတ်ရဲ့ပါဝင်ပတ်သက်မှုဟာတိတိတသားပြောင်းလဲလာနိုင်တဲ့အတွက်အမေရိကန်အနေဖြင့်မြန်မာအရေးကိုဆွေးနွေးရတော့မည်ဖြစ်သည်ဟုဂျေးဆန်တာဝါကရေးသားထားကြောင်းလည်းသိရပါဗျ။တရုတ်ဟာမြန်မာနဲ့နေဆက်ချင်းကပ်နေ၍အကြီးကျယ်ဩဇာလွန်မိုးနိုင်စွမ်းရှိနေပြီးတန်တမာရေးအရာလည်းအကာအကွယ်ပေးထားနိုင်ပါတယ်။တစ်ဖက်မှာလည်းအမေရိကန်ဟာနိုင်ငံရဲ့ဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်အားအကျဉ်းချထားမှုကိုရှုံချပြစ်တင်ခဲ့ပြီးငြိမ်းချမ်းစွာဆန္ဒပြခဲ့သူများအားအကြောက်တရားဖြစ်ပေါ်လာအောင်အကြမ်းဖက်နှိမ်နှင်ခဲ့မှုအတွက်စီးပွားရေးအရာပိတ်ဆို့အရေးယူထားပါတယ်။ထို့အတွက်မြန်မာအရေးမှာတရုတ်နဲ့အမေရိကန်ကြားပေါင်းစည်းနိုင်ဖို့အတွက်ကွာဟမှုကပို၍ကြီးထွားနေတော့လေနိုင်ငံရဲ့လာယာဟာပို၍ရှေ့လျှောက်ပို၍အခြေအနေမကောင်းတော့ကြောင်းပြောဆိုဆွေးနွေးပြီးပူးပေါင်းဆောင်ရွက်သွားဖို့အရေးတကြီးလိုအပ်နေကြောင်းလည်းပြောဆိုသွားပါတယ်။နိုင်ငံအခုထက်ပို၍မတိမငိမ်ဖြစ်လာနိုင်သည့်အခြေအနေမှာစစ်တပ်သည်အပြော့လာမှုနှင့်အတူအကြမ်းဖက်မှုများတိုး၍ကျူးလွန်လာခြင်းနှင့်တရုတ်၏ပါဝင်ပတ်သက်မှုသည်တိတိတသားပြောင်းလဲလာနိုင်သည့်အတွက်အမေရိကန်အနေဖြင့်မြန်မာအရေးကိုဆွေးနွေးမှရတော့မည်ဖြစ်သည်ဟုဂျေးဆန်တာဝါကရေးသားထားပါသည်။နီဘလင်ကန်သည်လည်းဝန်ကြီးအပါအဝင်တရုတ်ထိပ်တန်းခေါင်းဆောင်များနှင့်6နိုင်နီပါမနက်သွန်ဆွေးနွေးပွဲများပြုလုပ်ခဲ့ပြီးတရုတ်သမ္မတရှီကျင်းပင်မှလက်ခံတွေ့ဆုံခဲ့ရမှာအမေရိကန်နဲ့ပြိုင်ဘက်သဘောမျိုးမဟုတ်ဘဲအကျိုးတူပါတနာဖြင့်လက်တွဲသွားရန်အစဉ်အသင့်ရှိသည်ဟုထုတ်ဖော်ပြောဆိုခဲ့ကြောင်းသိရှိရပါသည်။